တော့ speech ကဘူးပါဒီနေ့မှာဦးရောပါဘောနော်ထုံးစံတိုင်းပဲခြေထဲရောက်နေပြီဆိုတော့ပေးပါ1000ဘာလဲမပြောဘူးနော်ဒီတစ်ခါအော်ဦးရောဒီနေ့ဒီ1000လဲပေါ့နော်ဦးဒီဆန်းကြောင်းဘက်မှာထားဘူးတယ်တဝယ်မုတ်လက်တုပ်လေးလှူစားมาပဲဖြစ်ပါတယ်ဦးကအဲ့လိုမျိုးကျဉ်ကျဉ်ချင်ချက်တာမဟုတ်ပဲねကြိုက်လို့ recipe ရှာပြီးချက်တာဖြစ်တဲ့အတွက်အမှားလေးပါလို့ရှိရင်လည်းမှန်တဲ့နေတိုင်းလေးပြောခဲ့ပေးလို့ရပါတယ်แกล่ะสมมุติอูรู้ยอมแม่นหยอกบาบีทีนี้ตะเวมุ้ดละตึกตัวบัดเจ็ต1000มาอูอ่ะ9000เนี่ย800ต้องเก็บไปだสมมุติอูรู้ตัดเฉ็ดไล่ได้อ๋อเนาะ Let's go อูรู้พรหมาอูซง5ปุบบามั้ย5ส่วนในเนี่ยมาอูดีเนี่ยปอนเนาะดาลีก็งัดหวยปอนเนาะติมงทุอสูเว้เก็บไปตรุบ่มาတော့กระดองชิ้นอต้องมาเลยปอนเนาะอดิกะก็เป็นแล5อฉูต้องน่ะสรอูรู้ซีเด้มาเวยอ่ะอสินเปียอูอ่ะงัดหวยเวลาเลยปอนเนาะဒါလေးကကြတော့ငကြင်းဥလေးပါ။ဟိုအတင်းဖြုတ်ရောင်းခိုင်းနေလို့ဆိုင်ရှင်မမလက်ဆောင်ပေးလိုက်တာပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှင်ဥတို့ဒါလေးတွေကိုစပြုတ်ပါမယ်။ဒီစစ်မှာဥတို့ဒီဇဘက်လင်ပေါ့နော်ထုပြီးတော့ဒီလိုမျိုးလေးစီးထားတာလေးကိုထည့်လိုက်ပါမယ်။ပြီးရင်ဥတို့ဒီငရွှေတစ်ချာစီးထားတာလေးပါထည့်လိုက်ပါမယ်။ငကြင်းဥလေးပါထည့်လိုက်ပါမယ်။နနွေးမုံလေးထည့်လိုက်ပါမယ်။ပြီးရင်ဥတို့စားလေးနည်းနည်းထပ်ထည့်လိုက်ပါမယ်။အရသာအတွက်ဥတို့ဒီမှာဟင်းခတ်မုံလေးပါနည်းနည်းထပ်ထည့်လိုက်ပါမယ်။ဒါလေးကိုဥတို့ခဏလေးပြုတ်ထားလိုက်ပါမယ်။ငါးဥလေးကိုကဥတို့ကြက်တာနဲ့ဆဲပါမယ်။ဒီနေထားလေးမှာဥရော၅ဥကိုဆဲလိုက်ပါမယ်၅ဥဖယ်ပြီးသွားပြီဆိုတော့ဥရောဒီတဲကိုပအုံးရည်ထည့်ပါမယ်ပအုံးရည်ရာလိုမျိုး၄စွန်းလောက်မှန်းပြီးဥရောထည့်လိုက်ပါမယ်ဥရောဒါလေးကိုခဏတဲပြီးသွားလို့ရှိရင်၅ဥကိုထုတ်ပြီးတော့အသားနှွင့်ပါမယ်ကဲဒါဆိုဥရောဒီအစ်စ်မှာ၅လေးကိုဆဲလိုက်ပါမယ်ဆဲပြီးဥရောဒါလေးကိုအယိုးထွင်းထားလိုက်ပါမယ်ဒီဘွယ်မုတ်လက်တုတ်ဟင်းရဲ့အဓိကအချိုဖြစ်တဲ့အရာတာဘောနော်ဒီကျက်တူနီရပေးမှာပါဒီတော့ဥရောကျက်တူနီလေးတွေကိုလှီးလိုက်ပါမယ်ဥရောကျက်တူနီခွာရင်းနဲ့ဒီအပေါ်ကနေဥရောတခါတည်းဓာလေးနဲ့လိုမျိုးစားလိုက်ပြီးရဲ့အတွက်ဥရောအိုးတဲ့ထဲတဲ့ခါကြလို့ရှင်သူကနေသူတစ်ဖက်ချင်းစီခွာသွားမှာပေါ့နော်ကျန်တဲ့လေးလုံးလောက်ကိုဒီနီတိုင်းခွာလိုက်ပါမယ်ဥရောဒီပဲသီးလေးတွေကိုတဝဲမုတ်လက်တုတ်မှာထည့်စားဖို့အတွက်ပေါပါပါလေးလှီးလိုက်ပါမယ်ဒီငရုတ်သီးအနီလေးတွေကိုလည်းအလဲလေးကချမ်းလိုက်ပါမယ်ဥရောပဲပင်ပေါက်လေးလည်းရေးဆေးပြီးသွားပြီဆိုတော့တွဲစားဖို့နည်းနည်းပင်လေးတွေပါတခါတည်းကြိုစီးထားလိုက်တော့မယ်နော်အခုဟင်းရီကိုတခါရဲတွဲစားလို့ရမယ်အချိုဟင်းရီဖြစ်အောင်တဲပါမယ်တချို့ကျတော့ရွရွကြီးလည်းတုံးကြရမယ်ဥကပို့ချိုအောင်ငါပြုတ်ထားရည်ကိုပဲစကားလေးနဲ့စစ်ပြီးတော့ပြန်တုံးပါမယ်ပြီးရင်ဥတို့ဒီတဲ့ကိုဆော့ဆော့ကငါပြုတ်ကိုထွင်ထားတဲ့အသားလေးထည့်လိုက်ပါမယ်ဥရောဒီစစ်မှာဒီကျက်သွန်ဒီလေးလုံးဒီလိုမျိုးလေးစိတ်ထားရလေးပါထည့်လိုက်ပါမယ်ဒီတဲ့ဥရောရေလေးနည်းနည်းထည့်လိုက်ပါမယ်ဒီမှာပေါ့နော်ကျက်သွန်ဒီလေးကြီးလည်းနွမ်းပြီးတော့ကျက်သွန်ရဲ့အချိုရတာလေးလည်းဟင်းရီရဲ့ဝင်ပြီဆိုလို့ရှိရင်ဥရောညှီးကြည့်ပါမယ်ငါရတာလေးရပြီးသွားလို့ရှိရင်ပအုံးရဲ့အချင်းကအချင်းမကဲပဲနဲ့နည်းနည်းလေးချင်တဲ့ရတာလေးရပြီးတော့ဇပလင်နဲ့မွမွေလေးရအခုတော့တော်တော်တော့ကောင်းနေပြီဒါပေမဲ့ဥကဒီမှာအငံနည်းနည်းလုံနေတဲ့အတွက်ဒီအစ်စ်မှာစားရဲဟင်းခတ်မုံရဲ့ထည့်ပြီးတော့အငံရတာလေးနည်းနည်းထပ်ဖြည့်လိုက်ပါမယ်ကဲမှုရလိုက်ပါမယ်ပလေတင်စပြင်ပါတော့မယ်ကဲဒါဆိုလို့ရှင်ဥရောပထမအဦးဆုံးမုတ်ဖတ်ထည့်လိုက်ပါမယ်ပဲပင်ပေါက်လေးထည့်လိုက်ပါမယ်ပြီးတော့ကျက်သွန်စိမ့်လေးနည်းနည်းထည့်လိုက်ပါမယ်ပြီးတော့ပဲသီးလေးနည်းနည်းထည့်လိုက်ပါမယ်ကဲအလဲမှာဥရောနည်းနည်းပင်လေးထည့်ပါမယ်ပြီးရင်ဥရောဒီမှာငရုတ်သီးစိမ့်လေးထည့်လိုက်ပါမယ်ငါးဥလေးလည်းထည့်လိုက်ပါမယ်ဒီအစ်စ်မှာအရေးထည့်ပါတော့မယ်ငါးများတော့အရေးကအရန်တော့အရေးကြီးမဟုတ်နဲ့ဘူးအရသာငါးရသာပူချိုးတယ်ကဲဒါဆိုဥရောဆက်ပြပါတော့မယ်ပထမဦးဆုံးဒီမှာအလှတင်လာတဲ့တမယာသီးလေးညှစ်လိုက်ပါမယ်ဘာလို့လဲဆိုတော့ဥကပုံးရီကိုဟိုအချင်းရမ်းမကြိုက်တဲ့လူတွေပါစားလို့ရအောင်လို့လေးစုံမဲ့ထဲတာဖြစ်တဲ့အတွက်အရသာနည်းနည်းဥအတွက်ဆိုအချင်းရောက်ရပါတော့အဲ့တော့တစ်စိမ့်ညှက်လိုက်ပါတယ်မွေးညာပဲတတော်မွေးရလို့ပြောလို့ရတယ်ဇပလင်နေရောပုံကြီးတွေရောဆိုတာဥရောလိုမျိုးပုံမှန်အားဖြင့်ချင်ကန်ဆက်စားတဲ့လူတွေအတွက်ဆိုဒီတဝယ်မုတ်လက်တုတ်ကအယောင်အားဖြင့်လူမျိုး clean broad ပေါ့နော်အရေးကြီးလေးဆိုတော့အရသာကိုအရင်တတိမီမဟုတ်ဘူးလို့ထင်တတ်တယ်ပေါ့နော်ဒါပေမဲ့တကယ်တမ်းစားကြည့်လိုက်လို့ရှင်တော့တော်တော်လေးကောင်းတယ်ပေါ့နော်လို့ချင်းချင်းလေးနဲ့ပြီးတော့ငားရတာလည်းအများကြီးပါတယ်ကိုအိမ်မှာချက်စားတော့ကြာငားပို့ထည့်လို့ရတော့ပို့ပြီးတော့ခြုံတယ်ပေါ့နော်တော်တော်လေးစားလို့ကောင်းပါတယ်
ဒီနေ့ဝယ်တဲ့တတောင်းမိုးနဲ့ချက်တဲ့တဝဲမုတ်လက်တော့က၃ရောက်စားရဲ့အပြင်မုတ်ဖောက်ကတဝက်တိတိကြံသေးရဲ့ပေါ့နော်အဲ့တော့၆ရောက်လောက်တော့စားလို့ရပါတယ်ဒါဆိုဥရောဒီဆက်စားလိုက်ပါဦးမယ်အရန်ရတာရှိပါတယ်ဟိုချင်းချင်းဆက်လေးလိုက်လို့ရှိရင်အိမ်မှာမဖြစ်မနေလိုက်ချက်စားကြည့်ကြပါအားလုံးပဲတတား